ဒီကောင်ရလာပါတော့အဲ 2a 2c ကတော့ 2a ပေါ့နော်ဒီ equation ကိုပြည်တယ်ပေါ့ sorry ဆိုတော့ဒီ x y prime minus p y ပေါ့နော်ဒီ equation ကိုပြည်တယ်ပေါ့ sorry ဆိုတော့ဒီ x y prime minus p y ဒီ equation ကိုပြည်တယ်ပေါ့ဆိုလို့ရှိရင်ဒီ y က
ဒီကျွန်တော်တို့ဒီတဲကိုထည့်လိုက်လို့ရှိရင်အမ်တန်မိုးတွေထွက်လာကြပါမယ်။ဒါမှမဟုတ်လည်းဆိုလို့ရှိရင်အခုကစက္ကန့်ကလာပြနေတဲ့အတွက်ဒီ y ဘယ်လို c1 x ပေါ်m1 + c2 x ပေါ်m2 နဲ့ကောင်းပါတော့။ဒါကြောင့်လည်းပြောပါလို့လည်းဘာလို့ m1 အခုကောင်းလဲဆိုတော့ပြဿနာအရင်းဆိုတော့ခဏနှစ်မျိုးထိုင်ထွက်လာအောင်ထွက်လာအောင်ဆိုတော့ c1 နဲ့x ပေါ်m1 နဲ့x ပေါ်m2 ပြောင်းလဲဆိုတဲ့ဒီကောင်း y1